88TB ရောင်းလို့ဝေင်္ဂလာပါဗျာအပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့ weekly report အစီအစရာနေကြိုးစောလိုက်ပါခင်ဗျာကျွန်တော်ကတော့ဇောင်းလင်းထပ်ပါဒီအစီအစဉ်လေးညာဆိုရင်ကျွန်တော် 88TB ကနေပြီးတော့တပတ်တွင်တင်ဆက်ထားတဲ့ပြရင်းပြပါအនុမြရှင်သတင်းတွေကိုပြန်လည်ပြီးတော့တင်ဆက်ပေးရအစီအစဉ်လေးပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ပထမအဆုံးနေနဲ့ပြည်တွင်းကအនុမြရှင်သတင်းလေးနေစလိုက်အောင်ဗျာဟုတ်ကဲ့ပါပထမအဆုံးနေနဲ့ body model နဲ့အဖွဲလေးပဲလူကျမ်းလက်ကားလေး မင်းသားလည်းကြတယ်မျိုးဆက်တဲ့လူငယ်လေးတွေကိုပညာဖြန့်ဝေပေးခြင်းနဲ့အတန်တုရဲဆွေလေးရဲ့အင်တာဗျူးလေးပဲဖြစ်ပါတယ်ကျွန်တော်လည်းကြည့်လိုက်ရအောင်ခင်ဗျာကုမိုးရီနဲ့ငမော့နဲ့တူတူဗီဒီယိုရိုက်တာ၄ကားရွှေတောင်ဗီဒီယိုကုမ္ပဏီကနေပြီးတော့၄ကားရိုက်ခဲ့တာငမော့နဲ့ဆိုလည်းအရန်ရင်းနှီးတာကုမိုးရီနဲ့ဆိုလည်းအရန်ရင်းနှီးတာကုမိုးရီနဲ့ကိုနေအသက်ချင်းတူတူပဲအသက်ချင်းတူတူပဲသူနဲ့ကိုနေကတကယ်ညီကိုအရင်းလိုချက်ကြတယ်တယောက်နဲ့တယောက်ခင်မင်းရင်းနှီးရတာကုမိုးရီနဲ့ငမော့နဲ့လည်းဒီလိုပဲ อำนาญเย็นนี้ล่ะงามน้อยส่าแห่หนาวแห่เปี่ยวแห่ไอ้หลูอำนาญเข็มเย็นนี้ย่ะดิไอ้พวกเมาละเองซุงโมดิโมอพแหมดิบ่บิแล้วโมดิสิงโย te เอาแต่พวกแหมมอดตอราวินไอ้ไอ้พวกไอ้สองพวกมาจนอารมณ์ไปได้ไอ้พวกมาเพราะฉะนั้นจนมาป่าแล้วไม่ผิดบุญดิจนไอ้น้องหลุจ้างกะเลยรู้ชนมากะหลุจ้างกะเลยมินละกะไอ้น้องနောက်ไปตะวันค่ำพี่แล้วจนมินละกะ စလာပြော်တတ်မှတ်လာတဲ့ budget နဲ့ပန်းစီတွေကအစမတန်တတ်တော့အခုချိန်လောက်ကန်ရတာခက်ခဲတဲ့ဆိုတော့ဘာမီကျော်မလေးရှားရဲ့အင်တာဗျူးလေးပါသူတို့ပြနေ budget ပုံမှာပဲเนาะကို့အတွက်လည်းကြံအောင်เนาะလှလှလေးလှအောင်နောက်တစ်ခုကလေဟိုဟာသမီးတို့ဒါအကုန်လုံးတော့ပြည့်တတ်ကြူတယ်တိအောင်ပြောပြတာပေါ့နော်တိယောက်ကပန်းနေရမဝင်ဘူးเนาะတိယောက်ကပန်းနေရမဝင်တဲ့အပြင်ကိုဒီဗမာပြည်မှာပန်းဆိုင်ကြတဲ့လူတွေကလည်းလေကျယ်ပန်းဆိုတာကလေဖျားပန်းတင်ဖို့အတွက်ကကြတော့ တော်ကွန်တန်2ခြေပန်းကို awareness လာနေတယ်ခန္ဓမာတော့ဝေစားတယ်ခြေပန်းမမို့တော့ပန်းသမားတွေခြေပန်း၃ညာခြေပန်း၃ညာအများကြီးခန္ဓမာ၃ညာနေတယ်ဆိုတော့အဲ့ခြေပန်းကိုအခုပန်းသမားတွေကရက်တက်နေတာတစ်နှစ်ခွဲလောက်ရှိပြီဆိုတော့ခြေပန်းဆိုင်တဲ့သမားတွေကလည်းခြေပန်းကိုမဆိုင်ကြတော့ဆိုတော့ကိုရောအခုပြန်လုပ်မယ်ဆိုတော့လေခြေပန်းနေရလေဈေးက၃ဆဖြစ်နေပြီအရင်ကတော့ အလုံးဝဘောနာနာဝဘောနနှစ်ပင်၃00စီးလေးပေါ့နော်သူတို့ယိုယိုစီးလေးပေါ့နော်အဲ့တစည်းကိုမဘီတော့300 350ပေးရတယ်ဟိုတခါလေးတော့သူရှင်ပေါက်လိုင်းလိုက်ပေါ်လာတဲ့ချိန်ထဲ200အထိကြာသွားတယ်တော့အခုလေအဲ့လို၃ကက်စီးလေးကိုလေ1000ပေးရတယ်အဲ့1000ဆိုတော့အဲ့ဒါစီးဆိုရင်မဘီတော့တပေးစားတော့မှမရဘူးအဲ့ဒါအဲ့လိုမျိုးဖြစ်နေတာလေနော်နောက်ပြီးတော့ ဒီဥစ္စာနေပြ t ang, t ီ t ang, t းတော့ చైనా ကနေပြီးတော့ဟိုအကုံအကုံွယ်မှုတွေကအကုံတော့ကနည်းနည်းရက်တန့်ထားတယ်ဆိုတော့ဒီယောဂဘာညာကြောင့်နေရက်တန့်ထားရဆိုတော့ပန်းထိုးတဲ့ဖော့ပန်းထိုးတဲ့ဖော့ဟာအစအရင်တော့ကတထောင်တထောင်ပေးရတယ်ပန်းထိုးတဲ့ဖော့တပါသေးအခုမှပြီးတော့3000 3000กว่าပေးရတယ်အဲ့တော့လေဟိုကသူတို့လည်းရှင်းပြတာပေါ့မမတို့ရဲ့ချုံနာလေချုံမှာပေါ့နော်မမတို့တို့မှဒီလိုအခြေအနေတွေရှိပါတယ်ပေါ့နော်ဆိုတော့အဲ့လိုနားလေအောင်ပြောရတာပေါ့နော် ဟုတ်ကဲ့ပါပြည်ရင်းနှီးမြှုပ်နှံတရင်းထဲကမှနောက်ဆုံးတရင်းတပုတ်နေလည်းကတော့စပင်း2လက်ဆောင်ပေးတဲ့သူတွေရှိပြင်မယ်လေတဲ့။ဘောင်းမီမဲကိုကောင်းစုပြီးကြ ਾਇ ရတာဟုတ်ပဲနှစ်သက်တယ်ဆိုတော့ကောင်းထပ်ပိုင်ရဲ့အင်တာဗျူးလေးကိုဖွင့်ပြပေးလိုက်ပါခင်ဗျာ။ဟုတ်တယ်။အဲ့ဒါကျွန်တော်စရရဲ့ criteria ကျွန်တော်ပြောတဲ့ဒီစပင်း2ရောင်းတဲ့ဒီပေါ့နော် Hairwick Ice Shop ဒီတော့နောက်တခြားပြည်သက်တွေရောအားပေးတဲ့သူရောစပင်း2လက်ဆောင်ပေးမယ့်ယူမလားစပွန်ဆာမယ့်ဆိုတော့မဟုတ်ဘူးဒါကျွန်တော်ရဲ့ <table> <thead> <th> </th> <th> </th> <tbody> <table> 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 ပြောပါရဲပါပဲကျွန်တော်ကလည်းအရင်ကလေးချက်တဲ့တော်လေအဲ့လိုကလေးလေးအပ်ပေးနေရမြင်လို့ရှိရင်လည်းသဘောကျတယ်ဗျဟုတ်ဟုတ်ပါဘူးအခုတင်ဆက်ပေးရတာကတော့ပြည်ရင်းကအนุမြရှင်သရရင်တွေပဲဖြစ်ပါပါဆိုတော့ဆက်လက်ပြီးတော့ကျွန်တော်ပြည်ပါကအนุမြရှင်သရရင်တွေကိုလည်းဆက်လက်တင်ဆက်ပေးပါအောင်မွေးခင်ဗျာကဲပြည်ပါကအนุမြရှင်သရရင်တွေတဲ့ကမှာပထမဦးဆုံးအနေနဲ့က Tony Bond နဲ့ Emma Yoga ခန်းဆားနေရတဲ့ပုံကို Lady Gaga က One and Only Swimy ကြောင်းထုတ်ဖော်ပြောကြတယ်ဆိုတဲ့သရရင်တွေပဲဖြစ်ပါပါ लेडी गागा နဲ့တော်နီဗန်နတ်တို့ဟာစေစုနှစ်ကြာကြာလက်တိခင်မင်ရင်းနှီးခဲ့ကြတာပါခိုးဖို့တာအမှတ်တရဖြစ် love for say တခြင်းအဗန်ဖြစ်ဒီဆိုရနှစ်ယောက်က6ကြိမ်မြောက် Grammy ဆုကိုလည်းရရှိခဲ့ကြပါသေးတယ်။ဆုလက်ခံရယူပြီးရနောက် लेडी गागा က BBC Radio 2ကထုတ်လွှင့်တဲ့ The Soul Boy Breakfast ပွဲစီစဉ်မှာလည်းဗန်နတ်ဟာ LSM အတကြီးရောကောင်ခန်းစားရတဲ့အကြောင်းကိုထဲသွင်းပြောတော့ခဲ့တာပါ Lady Gaga နဲ့ Tony Bennett တို့ဟာ2015လုံးက Chat to Chat Album နဲ့အကောင်းဆုံးတေးသံတွေဆိုလဲရရှိခဲ့ပါသေးရဲ့ CBS TV Channel ကနေတကွနေနေမှာထုတ်လင့်ပေးမဲ့ Wireless Time and Evening with Tony Bennett and Lady Gaga ဆိုတဲ့ TV Season မှာလဲတို့တို့နှစ်ယောက်ပေါင်းဝင်းတိဆက်ခဲ့ပါသေးရဲ့ Bennett ကသူမှာဒီယောဂရှိနေကြအောင်လဲ February လကဖွင့်ပြောခဲ့ပါတယ် Tony ကလည်းကျွန်မအခင်မင်ဆုံးသူတွေတဲကတယောက်ပါသူမိသားစုဝင်နေတယ်လဲအလွန်ရှိနေပါတယ်သူဇနီးဆူဆန်ကိုလဲ Yeah check in มาเลยเจ้ามาตุสีก็อมย้าจี้ตื่นอยู่แล้วอ่ะดิโลกันวินอโซโรจี้เนี่ย2ป้องยาซอตีสุขได้อ่ะตู่ခုเอซ่ามาโยกาคันซายาล่ะมิเนาะอะยันจิก้วนมีပါเลยลูกเลดี้กาก็ပြောให้แล้วပဲဖြစ်ပါတယ်ခင်ဗျာ ပါဆလာပြီးတော့ပြပအနုမြရှင်သတင်းတွေထဲကနေပြီးတော့နောက်ထပ်ဒီဘုတ်ကိုတင်ဆက်ပေးချင်တာကတော့ကိုရီးယားဆလန်20အပိုင်းတစ်ပိုင်းတော့ကိုတရုတ်ဆောင်ချင်း1300ဆချင်းတဲ့ရရှိနေတဲ့ဆောင်းဟင်ကျုံနဲ့ဂျွန်ဂျီဟွန်တို့အကြောင်းလေးပဲဖြစ်ပါလာတဲ့ဆောင်းဟင်ကျုံနဲ့ဂျွန်ဂျီဟွန်တို့ဟာတောင်ကိုရီးယားနိုင်ငံရဲ့ထိပ်တန်းတရုတ်ဆောင်မင်းသမီးတွေဖြစ်တာနဲ့အညီသူတို့ပါဝင်တရုတ်ဆောင်လိုက်တဲ့ဇာကားတွေဟာလည်းနှ매ကြည့်ပြီးတော့လူချိုက်အများအပြားတော့ပါပါတယ်တောင်ကိုရီးယားတရုတ်ဆောင်လောကမှာလည်း ထိပ်ဆုံးနေရာကနေနေရာယူထားတဲ့မင်းသမီးနေရာဟာတယောဆောင်ခြေကနေဝွင့်ဝွင့်များစွာရရှိမယ်လို့လဲခံမှန်းကြည့်လို့ရပါတယ်။ဇလန်တွဲတွေမှာဇက်လိုက်မင်းသမီးတွေဖြစ်နေတယောဆောင်ကြတဲ့ဆောင်းဟေကျုံနဲ့ဂျွန်ချီခုံတို့ဟာဇလန်တွဲတပိုင်းအတော်ကိုပဲတယောဆောင်ခြေက1,200အမေရိကန်ဒေါ်လာ3,600ရရှိကြချိုဆုံသတင်းစာအနေပြောဖော်ပြထားပါရတယ်။ဇလန်တွဲတစ်တွဲမှာအပိုင်း၁၆ပိုင်းပါလာဆိုရင်တယောဆောင်ခြေဖြစ်က1,300မှာ1ပီလီယံ အမေရိကန်ဒေါ်လာ1,660တန်ရရှိမှာပဲဖြစ်ပါတယ်။စောင်းဂျီဟိုကလက်ရှိမှာတော့ Now we are breaking ဆိုလဲဇလန်တွက်မှာပေါဝင်တ yếu ဆောင်ထားပါတယ်။ Encounter ဇလန်တွက်ရိုက်ကူးစင်ကစောင်းဟီဂျိုကဇလန်တွက် Dubai တော့ကိုပဲတ yếu ဆောင်ကြည်ဟာ1,300ရရှိခဲ့တာကြောင်းပြီးခဲ့တဲ့၃နှစ်အတွင်းမှာပဲတ yếu ဆောင်ကြည်50ရာခိုင်နှုန်းအထိမြင့်တက်လာခဲ့တာပဲဖြစ်ပါတယ်။ โจจินฮุนแห่งนอซอนဇလန်တွဲကတော့အာဂျီရီဆန်ဇလန်တွဲဖြစ်ပြီးတော့ဒီစိတ်လွှတ်ချောက်ခွဲကောင်းတဲ့ဇလန်တွဲကိုလည်း၂၀၂၀ခုနှစ်အောက်တိုဘာလကစပြီးရစတင်ထုန်နေခဲ့ပါတယ်တောင်ကိုရီးယားနိုင်ငံကသေယောဆောင်မင်းသားရိနဲ့မင်းသမီးရိကြားသေယောဆောင်ဂျီရိကဟာဂျက်ရိဟာတည်တာထင်ရှားနေဆဲပဲဖြစ်ပါတယ်ခင်ဗျာ ဟုတ်ကဲ့ပါပြပါကနှုတ်ညာရှင်သတင်းတွေထဲကနေပြီးတော့နောက်ဆုံးဒီဘုတ်ကိုတင်ဆက်ပေးရှိပါရယ်ဆိုတော့နောက်ဆုံးဒီဘုတ်ကတော့နှစ်နှစ်အတွင်းမှာပထမဆုံးအကြိမ်ဖြော့ပြွေးပြောင်းလဲပြုလုပ်ခဲ့တဲ့ BDS ရဲ့အကြောင်းလေးပါတောင်ကိုရီးယားကေဘော့အဖွဲ့ BDS ကလော့အကြိမ်လေးမှာရှိတဲ့ So Fine ဖြော့ပြွေးကြီးကွင်းကြီးတဲမှာ Permission to Tent တခြင်းအလ်ဗန်နဲ့ဖြော့ပြွေးတင်ဆက်ခဲ့ကြပါပါတယ်နှစ်နေက BDS အဖွဲ့ကသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပြီး ကယောကကြောင်း life ဖြောပြတင်ဆက်မှုတွေမပြုတ်လုံနိုင်တာကြာပြီဖြစ်တာကြောင်းအခုလို့ပြန်လဲဖြောပြခွင့်ရတာဟာအလွန်ပျော်ရွှင်မိတယ်လို့လည်းပြောကြားသွားကြောင်း CNN ကလည်းပြီးောဖော်ပြထားပါတယ်။နှစ်နှစ်အတွင်းမှာပထမဆုံးအချိန်ဖြစ်ပြည်ထောင်နေရှင်မှာပြန်လဲဖြောပြခွင့်ရတာအများဝမ်းသာမိပါတယ်။ပြီးခဲ့နှစ်နှစ်အတွင်းအပြောင်းလဲတွေဖြစ်ခဲ့ပြီးအရာရာဟာပုံမှန်မဟုတ်တော့ပါဘူး။အလုံးတွက်ခက်ခဲနေမှာပါလို့ဖီကပြောသွားပါတယ်။ COVID ကာလအတွင်းအဖွဲအနေနဲ့လည်းခက်ခဲနေခဲ့ပါတယ်။စိတ်တကြပြီအားမရှိတော့တလို့ပါပဲ။ ဒီခက်ခဲတွေကိုလည်းဖြဖြောက်ဖို့စ조사ရင်းနဲ့ dynamite ဖားစတဲ့တချင်းတွေနဲ့ V formation to 10တချင်းအလံတွေကိုပါ조사ထုတ်လုပ်ခဲ့တာပါအခက်အခဲဒုက္ခတွေကြုံတွေ့နေရတဲ့လူတွေအတွက်စိတ်သက်သာရာရစေဖို့ရည်ရချက်နဲ့ကျွန်တော်တို့အတတ်နိုင်ဆုံးကြိုးပမ်းတည်ဆိုတင်ဆက်နေခဲ့ပါတယ်လို့ရှင်ဝင်ကပြောသွားပါတယ်ခင်ဗျာ ဟုတ်ကဲ့ပါအခုတင်ဆက်ပေးခဲ့တာကရောကျွန်တော်တို့88 TV ရကနေတပတ်တွင်းတင်ဆက်ထားတဲ့တင်တွင်းပြပါကအนูမညာရှင်တွေရဲ့သတင်းအနေနဲ့အကြောင်းနေပဲဖြစ်ပါတယ်။ဆိုတော့ဒီအစီအစဉ်လေးကိုကျွန်တော်တို့အပတ်စဉ်တနင်္ဂနွေနေ့ည7:00နာရီတိုင်းမှာထုတ်လည်သွားမှာဖြစ်လို့ဆက်လက်စောင့်ကြည့်နိုင်ပါတယ်။ဒီနေ့ကတော့ဒီလောက်နဲ့ပဲနှုတ်ဆက်လိုက်ပါရုံပါဗျာ။ကြည်စူးကြကြရွဲ့အတွက်ကျေးဇူးများကြီးတင်ပါရစေ။